အဲလိုကြည့်တဲ့အပိုင်းမှာမကြည့်ခင်မှာမိမိကအာနာပါနကိုအောင်မြင်ထားတဲ့ပုဂ္ဂိုလ်ဖြစ်ခင်အာနာပါနကမ္မထံကိုအာယုံယူလျက်သရုတ္တဆာသမာဓိကိုတဖန်ပြန်ထူထောင်ရတယ်။ထိုသမာဓိမှာထားလိုက်တဲ့အခါမှာသွားတဲ့ကိုထိထားတဲ့နေရာတော့မဟုတ်အယုံယူခြင်းထိထားတဲ့နေရာကနေစပြီးတော့မာတဲ့သဘောကိုလှမ်းကြည့်လိုက်ဒီကုလုံးမှာသွားတာတွေ့တယ်။တန်တုံးတန်ခဲကြောက်ခဲကြောက်တုံးကြောက်ခဲလို့တချို့ကမာတဲ့သဘောအထိခံစမ်းတတ်ခံစမ်းတတ်ကြပါတယ်နော်။အဲ့တော့မာနတဘောကိုတွေ့ပြီဆိုလို့ချင်းမတွေ့ရင်တော့ဘုန်းကြီးတို့လွယ်ကူတာကတွုံးတဲ့သဘောလေးကပေါ်လွယ်တယ်။အသက်ရှူသွင်းလိုက်တဲ့အချိန်ကမှဘုန်းကြီးတို့ခေါင်းအလယ်လောက်ကိုလှမ်းပြီးတော့လေနောက်ကိုလိုက်ပြီးကြီးလိုက်မယ်ဆိုရင်လေကခေါင်းအတွင်းကိုတွုံးဝင်သွားတဲ့သဘောတွေ့နိုင်တယ်။နော်။အဲ့လိုတွုံးကံကိုသင်စားတဲ့တဏှာကစပြီးတွုံးတဲ့သဘောတစ်ခုလုံးမြင်အောင်ရှင်းနိုင်တယ်။တနည်းပြောမှဆိုလို့ချင်းအသက်ရှူလိုက်တဲ့အခါမှရေအောင်လောက်ကိုစိုက်ကြည့်ပါယေုန်ကြီးကတည်းကအောင်တွန်းလိုက်တဲ့သဘောတွေ့နိုင်တယ်။ဝမ်မကြီးဖောင်းသွားအောင်တွန်းတဲ့သဘောတွေ့နိုင်တယ်။မိမိနှိမ့်ချတဲ့တဏှာဘယ်နေရာကမဆူဆချွတ်နိုင်ပါလဲ။သို့တော်ဓာတ်ကမထမ်းရဲ့သဘောကတော့တဏှာတွေနဲ့မလုံလောက်ဘူး။ဒီကုံလုံးအနှံပြတ်မြင့်အောင်ရှိရပါတယ်။ဝမ်ဘက်ကပဲဖြစ်စေ၊ယင်ဘက်ကပဲဖြစ်စေ၊ကောင်းခြင်းကပဲဖြစ်စေအသက်ရှူတဲ့ခံမှာပဲဖြစ်စေ၊မရှူတဲ့ခံမှာပဲဖြစ်စေအဲ့ဒီတွန်းကန်တဲ့သဘောကိုမြင်အောင်ရှုနိုင်ပြီဆိုရင်ခုနကတောင်းတဲ့ကိုထိတဲ့နေရာသို့မဟုတ်အယိုးယိုချင်းထိတဲ့နေရာကနေစပြီးတော့မာတဲ့သဘောရှုကြည့်။မာတဲ့သဘောကတစ်ခုလုံးပြန့်သွားမယ်။ဂျွန်းနာရှုလိုက်မာရာရှုလိုက်တက္ကတက္ကရှုရင်ကျန်းနေတဲ့သဘောတစ်ခုပေါ်လာမယ်။ဂျွန်းနာမာရာကျန်းနာကိုရှုလို့ရတဲ့ပုဂ္ဂိုလ်ကလေးတဲ့သဘောတစ်ခုဆက်ရှုလို့ရတယ်။ဂျွန်းနာမာရာကျန်းနာလေးတာရတဲ့ပုဂ္ဂိုလ်ကခန္ဓာအိမ်ကိုထိုင်ရင်ထိုင်တဲ့အတိုင်းရရင်ရတဲ့အတိုင်းသွားသွားတဲ့အတိုင်းအိတ်အိတ်တဲ့အတိုင်းဒီအောင်ထားနေတဲ့ထောက်ထားတဲ့ထောက်ကနဲ့သဘောတစ်ခုဆက်ရှုရှုလို့ရတယ်။အဲဒီလိုတွန်းတဲ့သဘောမာတဲ့သဘောကျန်းတဲ့သဘောလေးတဲ့သဘောထောက်တဲ့သဘောကိုရှုလို့ရရင်အောက်အတွင်းနှုတ်ကန်သားလေးကိုရှာလေးနဲ့ထိထားကြည့်ပါ။ပြော့နေနော်။အဲဒီလိုပြောမှုတင်စားတဲ့တဏှာကစပြီးပြောတဲ့သဘောတစ်ခုလုံးမြင်အောင်ရှုကြည့်။အောင်အတွင်းနှုတ်ကန်သားလေးကိုရှာလေးတွေဆုပ်ပြီးပုတ်ကြည့်ပါချောနေတယ်အဲဒီလိုချောမှုတင်ရှားတဲ့တဏှာကစပြီးထောတဲ့သဘောတစ်ခုလုံးမြင်အောင်ရှုပါနောက်တစ်ခုကတော့လေးတဲ့သဘောလေးတဲ့သဘောကတော့ခန္ဓာအိမ်မှာတင်ရှားပါတယ်နော်တင်ရှားတဲ့အခါကျတော့အောက်ပိုင်းကိုကလေးနေတယ်မလေးရင်လည်းလက်နဲ့ပေါင်းပေါင်းကိုအသာလေးဖိကြည့်တဲ့လေးတဲ့သဘောကိုတင်ရှားတယ်အဲဒီလေးတဲ့သဘောတစ်ခုလုံးမြင်အောင်ရှုလေးတဲ့ဘက်ကိုအောင်မြင်မှုရတဲ့ပုဂ္ဂိုလ်ကပေါ့တဲ့ဘက်ကိုဆက်ရှုရှုလို့ရတယ်။ဥပမာလက်ညှိုးလေးတစ်ချောင်းအသာလေးမှကြည့်ပေါ့တယ်နော်။အဲဒီလိုပေါ့မှုထိရှားတဲ့တရားကစပြီးပေါ့တဲ့ဘက်တစ်ခုလုံးမြင်အောင်ရှုရတယ်။ပြန်ပြောပြမယ်။တွန်းတဲ့ဘက်မာတဲ့ဘက်ကျန်းတဲ့ဘက်လေးတဲ့ဘက်ထောက်တဲ့ဘက်နောက်တစ်ခုပြော့တဲ့ဘက်ချောတဲ့ဘက်ပေါ့တဲ့ဘက်ပေါင်းလိုက်တော့ဘောတရားဘယ်နှခုဖြစ်သွားလဲ၈ခုဘူမှုချင်းရှားတဲ့တဏှာကစပြီးဘူတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ဒါကလွယ်တယ်။ဝင်လေနာတိပြလောက်မှကတ်ကြည့်ပါအေးနေတယ်။အင်းမှုချင်းရှားတဲ့တဏှာကစပြီးအေးတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ဘူတဲ့သဘောအေးတဲ့သဘောကဒီစောပေါင်းလိုက်တော့သဘောတရားဘယ်နှခုဖြစ်သွားလဲ၁၀ခု။အဲ့ဒီသဘောတရား၁၀ခုကိုကြည်ပံမြတ်စွာဘုရားတက္ကရှုလိုက်ရင်ခန္ဓာကိုယ်တစ်ခုလုံးကျင့်ကြံလာလိမ့်မယ်။ဒါဖွဲ့စည်းတဲ့သဘောလို့ခေါ်ပါတယ်။မတင်ရှားလို့ရှိရင်တွန်းတဲ့သဘောနဲ့မာတဲ့သဘောနှစ်ခုဥစားပေးရှုလိုက်ရင်ဖွဲ့စည်းတဲ့သဘောပေါ်လာမယ်။အဲဒီလိုဖွဲ့စည်းတာကိုရတဲ့ပုဂ္ဂိုလ်ကဘုနကသရုတ်တဇန်သမာဓိကဲ့သို့သောသမာဓိတစ်ခုကိုအောင်မြင်အောင်ထူထောင်ထားနိုင်တဲ့ပုဂ္ဂိုလ်ကသွေးကုထာတ္တတွေကိုလည်းရှုလို့ရနေတော့အဲဒီသွေးတွေကဒီကုလုံးအထက်အောင်ဆင်းဆင်းနေတဲ့သဘောလှမ်းကြည့်ကြည့်လို့ရတယ်။ယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောအဘောတပေါင်းလိုက်တော့ဓာလိဘဖြစ်သွားတာ။အဲဒီဓာလိဘကိုစနစ်တကျဓလုံးကြီးရှုတတ်တဲ့ပုဂ္ဂိုလ်ကဘုရားဟောဒေသနာရှင်အတိုင်းပြန်ပြောင်းပြီးရှုရတယ်။ဘုရားဟောဒေသနာရှင်ဆိုတာကတော့ပထဝီအာဘောတေဇောဝါယောဆိုတဲ့ဒီအစဉ်ဖြစ်တော့အဲ့ဒီအစဉ်တိုင်းမှာမာကျန်လေးပြောချောဖို့ရုပ်စည်းပွဲစည်းပွေးတော်တော်ဆိုဒီသဘောတိုင်းစနလုံးကိုတွဲ့အောင်ရှုပေးရပါတယ်။ဒါဒီလိုတွဲ့အောင်ရှုလိုက်တဲ့အချိန်ကမှတော်တော်လေးသွတ်သွက်လက်လက်ရှုနိုင်ပြီဆိုလို့ရှိရင်ခန္ဓာကိုယ်မိမိထိုင်နေတာကိုအပေါ်ကနေရပ်ပြီးကြည့်တဲ့ပုံစံနဲ့ဒီကလုံးကိုထုံကုန်ပြီးကြည့်လိုက်ရင်မကြမ်းလေးပြောချောဖို့ယောသိပစီမွေးတော်တို့ဆိုတဲ့ဒီသဘောတရားတွေကိုလမ်းကြည့်လိုက်ကြည့်လို့ရတယ်။အဲဒီလိုကြည့်လိုက်တဲ့အချိန်ကမှပြိုင်းတူလုံးလုံးညာနဲ့ထင်လာပြီဆိုလို့ရှိရင်မကြမ်းလေးပြောချောဖို့ကိုကြည့်ပြီးတော့ပထဝီဓာတ်ယောသိပစီကိုကြည့်ပြီးတော့အာဘောဓာတ်၊ကုဝေကြည့်ပြီးဒေဇောဓာတ်ထောက်တုံးကြည့်ပြီးဝါယောဓာတ်အဲဒီလို၄ချက်ကြောင့်ရှုပါရှုလိုက်တဲ့အချိန်ကမှ
Jaliba ayong go night, Bavana Siko, Yos, or Gabi, Gini on Josapha. I look delay, look, Nomadiga, Chella, me, so you can go, you go, but we better deliver a soup bongo driven. Every a soup bongo, Sabi, the Marigo, Trona, you can go, you go. What was I look, you need it, don't get you a chin and grip. Every what was I look, you need it, don't get you, Mala, Daliba, go, they didn't be the celebrity, the Marigo, Trona, and get you. You get on Padu Manolo, genie, a G, a donkey, to a river. No? Any a G, a donkey, Malay. Taleva got any bit of Omani goes and let two dogs Nanga, you know, but me, you know, need a Grogosiga in a Gala among the Majagan country. No? Madue Buzoloshi and Dog. Anima, Agatha Jago, Shubuya, Mahayam Lova, and Totan Sari, Totan, Majagan Hotel, and then Agatha Jago, me on land, chilling, swinging. Gala among the Savi, people, no? I don't eat genie, there's a valelo, me, you know. You get on Pandu Manolo genie, and you don't get a valelo mirror. Rubadina, Benza, we da Rubadina, Gayana, Missia, Bawina, Ada, Tala, we are Wibananda, Pandada, Rubanama, so we don't give me a Tangraga, point of valley. You buy on that, I am Ganayora, I am put up by on Gore, I am Lava Gosla, I am you boy, and Saku, when you got out, when you got out, when you saw, when you got out, when you caught it, when you let that lava do ya, mea, shipoya, a jondia, a chin, a jizu, you been in debt. Yesi, a ji, na a ji, naka, a ji, sha, a ji, goji, caught it, patada, yo, a ji, yo, for the music, eh? Nam yo. Any a ji, yo, nam yo, go, cana, caught it. A dole, a kelly, ji, go, got, got him, yenava. Hey, Canadian go be well, or Agatha Jago me on Sunami, Sroceno. I don't care if you got it at any Magala among Lady, Safi Grid. Any Gala among Lady Grid is running a Galatago to Guma, Ria, what you know why you're studying. But a matter that that lady goes up, they name Sroce, Tokogo, the Tojigama, Yoga goes up, be different. Hey, you daddy go there, Boga, you daddy go, I am you, you daddy go, me to be people needed, Nadia, you go select this year. Maybe that Zanigo younger man solution, let's go San Diego was selling this year. Any you did Nandi go to the Jan, then the Jan Boga, now the same Jabido Baluale. He did is that Jawanga Yegayan do Badi, we heard at the Bejawaga Yegayan do Badi, we heard at the Isada Bejawaga Yegayan do Badi, we heard at the Daga delivered and gives him, no? But you just had a sin. Is that a man, Ruba Gaya, Nama Gaya, Ego, Yodia, Subon, Nadia, Subon, Negoti, on this year? Veda, Mala, Yodia, Subon, Nadia, Subon, Negoti, be on this year. Is that a Veda, Namulu, Mala, Yodia, Subon, Nadia, Subon, Negoti, Bamas, and Takataka, this year? And you don't think you are Omimu Yam, so you know the same deputy of Baluamle, the Mudia, the Manduba, the Wakaya, the man we heard at you, we are the Manduba, the Wakaya, the man we heard at you. The Mudia, we are Dama, nobody, Wakaya, the main, we are ready. A Jondian in Tinsaki, a Jodian in Tinsakibo, a Jondian in Chonging, a Jodian in Chongingo, a John Jodni Alondo, yes, keep you getting it, at least at the world, look at the world, not at the world, it will set you by, so be a deal of piercing at the donors. Any banker of Brisa, move by sugar, when I've had it, no? Either Yunan, Napago. Is that a very different thing? They did that Yogi, Boga, a different one, Dazu, Vido, Yogi, Nanigo, they did go like their car. A me wonder, Grana Yi, Diza, a came by Dizin, the Yunan, they achieved the Zilo, Omni, Swaye. The Yunan, the Velo, Jondia, Jok, Chisham, Fibon, the Abadrello, Dijin, and Sita, a different one, Lambi, Dazu, Gilade, a chain car, then they like their karma. A diga, you don't get it with that in Uba than the Kara. Gandhi go to send you, Shafu and Shafu Yavare. No? Tabi that the Gandhi didn't send up a secretary to Kuro, Ponin and Chap Jojavare. Ponido, be along to Barmi Panabaki, eh? Barmi Seva. Barmi Seva, you barmi go to need from Jomel, so you can come for food for you. No? Good or you go to some shop we get away. Any good or they have a lot of cheese to don't shop again, they do. Can you like a car? Live in China, Kabata day. Live in China, Kabata day, and do Mafia, Londo, Sibu, get a good of one blown yamlet, my Yimadun. Any good or they get a Begudo, Gabia, Londo, not some Wama. But in that day, Kanangaba, Yodian, and Janigo, Chipo, La, on Chizu, you bidle. But look more about. Atta-da-li-ni-ti-gram-ba-di-bain-kwin-so-ta-ba-re, no? Mitha-bubwa-pa-ga-pa-di-pa-da-re.
ပါရမီစေပါနဲ့ကမေတ္တာပါရမီဆိုတာတခုဘာဝင်ခဲ့ပါလဲမေတ္တာဇန်ဒီကိုရအောင်ဘုရားအလုံးတော်ဒီဘုရားကောင်းများစွာကြိုးစားအထုတ်ခဲ့ပါလဲမေတ္တာဇန်တို့ရဲ့စွမ်းအားကမြမပြီးမှပြိတ္တန်ဤခန္ဓာ၅ပါးယုတ်တရားနံတရားတွေကိုဖြစ်စေနိုင်တဲ့စွမ်းအားရှိတယ်သို့သောမေတ္တာပုဗ္ဗဘာကပရိပရာဆိုတာကမေတ္တာဇန်မဆက်မီရှေ့ပိုင်းမှာတည်ရှိနေတဲ့ဥပ္ပဒရသမารီဇောတို့ခဆူအပ်တဲ့အဆင့်မြင့်တဲ့ကမောဇရသမารီဇောတွေရှိတယ်။အဲဒီကမောဇရသမารီဇောတွေကတော့ခုလိုလူပြည်လူလောကမှာခန္ဓာ၅ပါးယုတ်တရားနံတရားတွေကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိတယ်။ဆိုလိုတာကတော့အတိတ်ကမြတ်စွာဘုရားကြွတဲ့ကောင်းမှုကုသိုလ်တွေများစွာတဲ့ကကုသိုလ်တစ်ခုကအသာလင်ပြိတ္တန်ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေကိုဖြစ်စေတယ်ဆိုတဲ့အပိုင်းသဘောပေါက်အောင်ပြောတာပါနော်။အဲဒီတော့ခုဒကာကြီးတွေလည်းဒီဘဝမှာထူထောင်တဲ့ကုသိုလ်ကံတွေများစွာရှိတယ်။အလားတူပဲအတိတ်ကလည်းလူ့ဘဝရောက်ချောင်းဖြစ်တဲ့ကောင်းမှုကုသိုလ်ကံတွေကိုအများစွာပဲစုဆောင်စည်းပူးခဲ့ကြမှာဖြစ်တယ်။အဲဒီကောင်းမှုကုသိုလ်ကံတွေကဘယ်ကံကအကျိုးပေးတယ်လဲဆိုတာကိုသတိရကြသိဖို့တော့လိုအပ်ပါတယ်နော်။ယောဂီတယောက်ထုံနေနေပြောလိုက်ရင်တော့သဘောကိုပေါက်မှန်းထမှားတယ်နော်။ယောဂီတယောက်ကအတိတ်ဘက်ကိုတတ်ဆိုပြီးယုံနာနေကိုသိသိလိုက်တဲ့အချိန်ခါမှာအမိဝန်နဲ့ကရလရေကြည်ဒီသာအချိန်ကမှတည်ရှိနေတဲ့ယုံနာတွေကိုသိသိနိုင်ပြီအဲ့ဒီသိသိနိုင်တဲ့ပုဂ္ဂိုလ်ကရှေ့တစ်ဆင့်တက်ပြီးတော့ယုံနာတွေကိုသိသိလိုက်တဲ့အချိန်ကမှတေဂဏီအတိတ်ကတေဂဏီမရဏတန်ခါဇောစောနေတဲ့အချိန်ကမှသူ့ရဲ့ဘွေမနောအကြည့်မှာဘာအာယုံထင်နေတယ်လဲဆိုတော့နာမည်ကျော်ဖြစ်တဲ့ကြက်ကျိုးစီတော့အာယုံနဲ့စီမီအာယုံတွေလာပေါ်နေတယ်အဲ့တော့ဒီစီမီအာယုန်နဲ့ကြည်ကျိုးစီတော့အာယုန်တွေကတေဂဏိကလမပေါ်နေတော့အစ်ဘက်ကိုတိုးပြီးတော့ယုံနာတွေကိုသိသိခိုင်းလိုက်တဲ့အချိန်ခါမှာသူကဘာသွားတွေ့တယ်လို့ဆိုတော့ကြည်ကျိုးစီတော့ကိုစီမီပူဇော်ပြီးတော့ဆူတောင်းပန်းထွန်းနေတဲ့ပုံကိုသွားပြီးတော့အာယုန်ယူလို့ရတယ်ဆူတောင်းပန်းထွန်းနေတဲ့စိတ်အစဉ်ကြီးကိုလည်းသိသိလို့ရသွားတယ်ဘာဒီကိုသူကဆူတောင်းပန်းထွန်းနေတယ်လို့မေးတော့သူကအဲ့ဒီအချိန်ခါမှာရှင်နဲ့တော်သူနဲ့တူဖြစ်ပါတယ်ရှင်ရဲ့နံပါတ်ရဲ့ရှင်ရဲ့နံပါတ်ရဲ့အချိန်ခါကျတော့စီမီပူဇော်နေတဲ့ပုဂ္ဂိုလ်ကသူတူတယ်မဟုတ်ဘူးကျတော့ခမ်းများများကတကျိုးစီတော်မှာစီမီတွေကပူဇော်နေတာဖြစ်တော့ခလန်လန်တဏျာကိုနှားကြည့်လိုက်တော့ဘိဇဘတ်နဲ့ခန့်ခန့်ညာညာအမျိုးသမီးကြီးတူသွားတွေ့တော့စိတ်ထဲမှာအားကျသွားတယ်သူ့လိုအမျိုးသမီးကြီးဖြစ်ရင်သိကောင်းမှာပဲဆိုတဲ့စိတ်ထားလေးတစ်ခုဝင်သွားတယ်ဒါစင်ကြီးလူတဲ့အချိန်ကမှအဲ့ဒီစိတ်တက်ကလေးထန်ရံပြီးတော့ကံလေးကိုထူထောင်မိတဲ့အတွက်ဒီကံကသူ့ဒီဘဝမှာလာပြီးအကျိုးပေးတယ်။အကျိုးပေးဖို့စနစ်ကိုဘုန်းကြီးနည်းနည်းတော့ထပ်ပြီးသဘောပေါက်အောင်ပြောမယ်။အဲ့ဒီမှာကြည်ညိုစရီတော်မှာလူတဲ့စင်ကြီးလူတဲ့နေတဲ့ပုဂ္ဂိုလ်တွေကအများကြီးရှိနေတော့အဲ့ဒီအများကြီးတွေမှာဘယ်ပုဂ္ဂိုလ်ကမိမိရဲ့ယုံနာမန္တအစဉ်တစ်ခုဖြစ်တယ်ဆိုတော့ဘယ်လိုသိမလဲလို့ဒီလိုတော့မေးစရာရှိတယ်။ခန္ဓာကဘုန်းကြီးပြောခဲ့တဲ့ယုံနာတန်တအစင်အတန်းလေးကိုတော့သဘောပေါက်ဖို့လိုတယ်ခန္ဓာကမိစ္ဆဝကြီးနဲ့ခန့်ခန့်ညာညာနဲ့ဇင်မီလူနေတဲ့အမျိုးသမီးလည်းရှိအဲ့ဒီအမျိုးသမီးတန်တမှာတည်ရှိတဲ့ဓာလေးပါသိသိပြီးအဲ့ဒီအမျိုးသမီးရဲ့ယုံနာတွေကိုလှမ်းသိသိလိုက်အဲ့ဒီယုံနာနဲ့မိမိရဲ့ယုံနာနဲ့အစင်တန်းတစ်ခုတော့မဟုတ်ဘူးတခြားစုပဲခန္ဓာကကြီးနဲ့တော်သူလေးရဲ့တန်တမှာတည်ရှိတဲ့ဒါလေးမှသိသိပြီးတော့ယုတ်ဉာဏ်တွေကိုသိသိလိုက်တဲ့အခါအဲ့ဒီလေတောသူရဲ့တန်တမာတည်ရှိတဲ့ယုတ်ဉာဏ်တန်တန်အစင်နဲ့မိမိရဲ့ယုတ်ဉာဏ်တန်တန်အစင်တွေကဖြစ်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 နဲ့လာနေတဲ့အစင်တန်းကအတန်းထန်းချင်းဖြစ်တယ်အစင်တန်းတစ်ခုနဲ့ဖြစ်နေတော့ဒီကလေးမလေးရဲ့ဝင်မနှောအကြီးကိုသိသိပြီးတော့ရှစ်တို့နောက်ဆုံးကြည့်လိုက်တဲ့အချိန်ခါမှာဒီယုတ်ဉာဏ်တန်တန်အစင်မှာသူဆူတောင်းနေတာကဒီအမျိုးသမီးကြီးကတော့ခန္ဓာထေဝါတဲ့အမျိုးသမီးကြီးတို့ဖြစ်တဲ့စိတ်ဓာတ်ဖြင့်ကံကိုထူထောင်နေတယ်ဆိုတာသွားတွေ့တယ်။ဒီတော့ဒီနေရာမှာအဝိဇ္ဇာတနာဥပါဒံသင်္ခါရကံအကြောင်းလေးဘုန်းကြီးနည်းနည်းချက်ပြောမယ်။သူကဒီယုတ်တရားနန္တရားအစုအပုံပဲအနိစ္စတရားအစုပုံဒုက္ခတရားအစုပုံနတ်တရားအစုပုံပဲလို့မတိဘဲနဲ့ခန္ဓာထေဝါတဲ့အမျိုးသမီးလို့သွားပြီးသိတယ်။အဲဒီလိုအတိတ်ကမှားလားမှားလားမှားလား။အဝိဇ္ဇာပဲနော်။အဲ့ဒီလိုအမျိုးသမီးဘဝကိုလှမ်းတွေ့တာတဲ့သဘောလေးကတဏ္ဏစိတ်ကပ်ပြီးဆွဲတဲ့သဘောကဥပါဒ။ဒီအဝိဇ္ဇာတဏ္ဏဥပါဒသုံးခုထင်ရပြီးတော့ဇတိရောဇတိရောဇတိရောကိုရှင်မီလူတံပူဇော်တယ်။ကုသိုလ်သင်္ခါရတရားကြီးဖြစ်တယ်။ရှင်စိတ္တေ34လုံးအတိရှိပါလေ။ဝမ်းမြောက်ဝမ်းသာနဲ့ပဲလှူနေတယ်။အဲ့ဒီသင်္ခါရတရားကြီးကအနိစ္စတရားဖြစ်တယ်။ဖြစ်ပြီးတာနဲ့ပြတ်သွားတယ်။ပြတ်သွားတဲ့အခါမှာနောက်တစ်ချိန်သူမျောနေကြောက်တဲ့အနေနဲ့ခန္ဓာထေဝါတဲ့အမျိုးကောင်းသမီးတို့ဖြစ်နိုင်တဲ့အမျိုးကောင်းကြီးဘုရားလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးယုတ်တရားနံတရားကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတ္တကြီးကိုယုံနာစင်မှာမြုံနံပြီးမှထုတ်ပြသွားတယ်။အဲ့ဒီ
ဆိုရင်ကမ္မတတ္တိကမှန်ခေါ်တယ်ကျွန်တော်တို့ခေါ်ပါတယ်နော်ဖုန်းလိုက်တော့အဝိဇ္ဇာကျန်တာဥပါဒံတခါရကံစောပြီးအကြောင်းကြံကကိုစုံကြည့်ကြတယ်အဲ့ဒီတခါရကံရဲ့စွမ်းအားကြောင့်ဒီဘဝမှာအမိဝမ်းတွေကလည်းယဉ်ကျေးသေးတာအချိန်ခါမှာယုတ်တရားနဲ့တရားတွေသင်္ချာဖြစ်တယ်လားမဖြစ်တလားလို့လမ်းကြည့်နေကြတာသင်္ချာဖြစ်နေတာကိုတွေးကြည့်တယ်အဲ့ဒီခါမှာကျွန်တော်ရုပ်ဆုံးနေမှုပြိဿမှု
ဲ့ပန်ရချက်ရှိတယ်အဲဒီယောဂီကသူကယောက်ျားဘုန်းနဲ့ပန်းဆူတဲ့အခါမှာသူကပန်းလေးလိုလှခြင်းနဲ့စိတ်ထားဖြင့်သူကပန်းကိုရှုတယ်ဟောအစ်ကိုပန်းလေးလိုလှခြင်းနဲ့စိတ်ထားနဲ့ပန်းဆူလိုက်တော့ဒီဘုန်းမှာပန်းလေးလိုလှတဲ့အမျိုးသမီးပြန်ဖြစ်တယ်တဲ့ယောက်ျားဘုန်းကနေအမျိုးသမီးဘုန်းပြောင်းသွားတယ်ကံဆိုတာကမိမိထူထောင်နေတာပါမိမိထူထောင်နေတဲ့ကံရဲ့စွန့်ရင်တတ္တိကြောင့်မိမိရဲ့ယုံနာတတ္တအစင်းတွေဒီကမှာသင်္ချာဖြစ်ပေါ်လာတယ်ဆိုတာမြင်ပြီးဆိုတော့ဒီကံတွေကတော့ထူထောင်သင့်နေမထူထောင်သင့်ဘူးဆိုတာမိမိရဲ့အသိဉာဏ်နဲ့မိမိပြန်ပြီးဆုံးမလို့မရဘူးလားပြန်ပါတယ်ဒါကအကျိုးပဲနော်အဋ္ဌသန္တရာဆက်ဆက်ကိုနှမ်းကြည့်လိုက်တော့လည်းအကြောင်းတရားနဲ့အကျိုးတရားနော်အနာဂတ်ကမဆုံးသေးလို့နှမ်းကြည့်ရင်လည်းအကြောင်းတရားနဲ့အကျိုးတရားပဲဖြစ်တယ်အဲ့ဒီအကြောင်းတရားအကျိုးတရားတွေဒီဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်တဲ့အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေသာမှန်တယ်။ဒီလိုအနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံအစုဘုံတွေဘက်လို့ဉာဏ်ဉာဏ်သိခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမထိုအနိစ္စဒုက္ခအနတ္တအစုဘုံဖြစ်တဲ့ယုံနာနေအပေါ်နဲ့တွေ့တံမမွန်းနေတဲ့စိတ်ဓာတ်တွေဒီဒိသဒိသယောနဲ့မတော်ဘူးလား။ယောနဲ့တော်တယ်လုံးဝပြတ်သွားပြီဆိုတော့ကျင်အနာဂတ်ဘဝကိုရှိရောမလားမရှိတော့ဘူးတန္တရာကြီးဆုံးတာပဲเนาะအဲဒါကြောင့်ထိုတန္တရာကြီးဆုံးနိုင်ရဲ့အတွက်ထိုယုံနာအကြောင်းကြားနေတဲ့ဝါသယုံနာဓမ္မတက္ကရာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ကမှဝိပဿနာဉာဏ်ကြီးကတဖြည်းဖြည်းရင့်ကျက်လာပြီဆိုလို့ရှိရင်တော့အဖြစ်ကိုမကြည့်တော့ဘဲနဲ့အပြစ်တက်ကဘဲအာရုံယူပြီးရှုရပါတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာနောက်ဆုံးဉာဏ်ဒီကထက်လာပြီဆိုလို့ရှိရင်အဖြစ်ကိုမမြင်တော့ဘဲနဲ့ဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့အပြည့်တက်တဲ့ကိုပဲမြင်နေပြီအဲဒီလိုအပြည့်တက်တဲ့မြင်တဲ့အချိန်ခါမှာသောပုဂ္ဂိုလ်ကသောချင်းခါမှာကလပ်အမှုံလေးတွေကိုတော့မတွေ့တော့ဘဲနဲ့ပရမတ္ထဓာတ်ဖြစ်တဲ့ယုတ်တရားအစုအပုံနတ်တရားအစုအပုံတက်တဲ့ကိုပဲသွားတွေ့နေပြီအဲဒီအပိုင်းကိုရည်ရွယ်ပြီးတော့သတိပ္ပံကျင့်စဉ်မှာဘုရားကအတိဂ ాయో တိဝပနသတိပစ္စိပါတိတောဟောတိယဝတိဝညာနာမတယပရိသတိမတယဆိုပြီးဒီလိုဟောထားတယ်ယုတ်ရူပကာယအစုအပုံယုတ်တရားအစုအပုံနာမကာယနန္တရားအစုအပုံတက်တဲ့ပဲရှိတော်တယ်ဆိုတဲ့အတိညာဉ်ဒီထိုချင်းကမှာပေါ်လင်းလာတယ်ပေါ်လင်းလာတဲ့အတွက်ဒီအတိညာဉ်ကိုရင့်ကျက်အောင်ဆက်လက်ကြိုးပမ်းလိုက်လို့ရှင်ဝိပဿနာဉာဏ်ကြီးကလည်းအစဉ်စဉ်ကြိုးပမ်းလာမယ်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိတွေလည်းအစဉ်စဉ်ကြိုးပမ်းလာမယ်အဲ့ဒီလိုကြိုးပမ်းလာခဲ့ပြီဆိုလို့ရှင်ဘာဖြစ်မလဲနောက်ဆုံးဤကတွဲတဖို့တဏှာတွေကင်းပြတ်သွားလိမ့်မယ်အဲ့ဒီလိုတဏှာကင်းပြတ်သွားပြီဆိုရင်ခန္ဓာငါးပါးအပေါ်၌တွဲတံမင်မောနေတဲ့တဏှာညုတ်သိမ်းချုပ်ကျိန်းသွားပြီဆိုရင်ထိုပိုင်းကိုရည်ဝဲပြီးတော့မြတ်ရှင်ကအနိတိတောသဝိဟရတိနသပင်စီလောကေဥပတိနတိခန္ဓာငါးပါးယုံတရားတရားတွေအပေါ်၌ငါပဲငါဟပဲလို့ဆွဲယူနေတဲ့တဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအဆွဲတွေလည်းမရှိတော့ဘူးအဆွဲဟူသမျှအကုန်လုံးပြုတ်သွားပြီဆိုပြီးတော့ဒီလိုဟောတယ်အဲဒီတော့အဆွဲပြုတ်ပြီဆိုလို့ရှိရင်တော့အရတ္တကိုဆိုင်ပြီလို့ဆိုလိုပါတယ်နောက်တစ်ခုဤကုန်းကျုပ်အနေနဲ့ဘုရားပါဟောတယ်ဧဝံဘောဘိက္ခုယေဘိက္ခုကာယေကာယ ानु ပတိဝိဟရတိကာယ ानु ပတ္တနာတိပ္ပံကမ္မထံကိုပွားခြင်းနဲ့ဆိုရင်ဒီပုံစံအတိုင်းစိတ္တကြတိကြံကြကိုပေါ်များအတုပါဆိုပြီးဘုရားကဒီလိုဤကုန်းချုပ်ထားဝေဒနာ ानु ပတ္တနာစိတ္တ ानु ပတ္တနာဓမ္မ ानु ပတ္တနာဒီမှာလည်းပုံစံတူပဲအလားတူဤကုန်းချုပ်ထားပါတယ်နော်ဒါကနိဗ္ဗာန်ကိုတွားခြင်းနဲ့ဆိုရင်ဘယ်လန်းကနေတွားရမယ်ဆိုတော့အချင်းချုပ်ပြီးတော့ဘုန်းကြီးကဒီညပြောလိုက်ခြင်းပဲဖြစ်ပါတယ်ထက်ကြဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းနိဗ္ဗာန်ကိုအလိုရှိကြတယ်ဆိုရင်ဘုရားရှင်ဟောကြားပြတဲ့အဆုဆုံးပါဒီအတိုင်းချစ်ကြံကြိုးကိုပွားများအထောက်ကြပါလို့တိုက်တွန်းခြင်းဖြင့်တရားသိကြအောင်နော်ဟိတဝကမိပပစိတ်သို့တန်တော်ကမိရစင်ကြကတိတုံမိပြလူသိခါဟောပပစိတာသူပေတလားတန်တော်ဖျက်အလျာပစ္စေကာနှင့်အရိယာနယ်လောင်းဟောတို့ရှိကသူတော်ကောင်းတို့သည်ကမိရစင်ကြကလည်းနေသည့်တတဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍
Gami shiga biu fangu do gando si man chau ma le yau yada. Niala zani da jiji ngane. Nile yo yu gururu bainda di gama udu suzo dogo. Hei jawa ngadu bainya iga ma diya do di. Miane sesam bidi ga wanchan yani ga miau mia. Tegego jolam wedi bade ga hu jawaro nyanjwe lulu jisu pera muja gondi piwe. Pavasindu gravada tambada hu. Kisam yam yam lulu bang wotango lu on jong leya yungan paywe. Nide shuen lan shenya ham piwe dotwe do muja lego mi. Dome mi miane kama da adya hu. Sana gen on den duro gondo di lebe. Pavasindu wutu gama hu dam yam ma. Maya ya jong leya yungan traja gondi piwe. Dupedala samari dam yifya kome bong adwendo. Chikin le miya nede ato dila godi gonga shija gondi piwe. Tito piya leya bise gane. Riya nwe lang ho doshe ga dura gondo go. Lutika ho ato laika jenda ya go. Jenga madwe ato nanja vase gondari.